ံအမြတ်ဆုံးဖြစ်သောယတနာတရားအမြတ်ဆုံးဖြစ်သောယတနာသံဃာအမြတ်ဆုံးဖြစ်သောယတနာယတနာမြတ်သုံးပါတို့အားတရားယူကျိုးလက်အုံမိုး၍ရှိခိုးပူဇော်ဖုမြော်မှန်လျော့ကရုဏာတဲ့ကုတုကံစေတနာတရားပညာဝရိယတို့ကြောင့်၎င်းနှစ်စဉ်နှစ်ပတ်နေ့စဉ်နဲ့တိုင်ကျင်းပပူဇော်မြဲဖြစ်တဲ့ဒုပန်းယုံစီတီတော်မြတ်ဒီဗုဒ္ဓပူဇနီယပွဲတော်ဓမ္မတပင်အကျိုးအားဖြင့်တရားလူပိလူရခြင်းတရားလူခံယူခြင်းကုသကံစေတနာတို့ကြောင့်၎င်းဘေဥပတ်အန္တရာယအနောက်ဆက်ခတ်သိင်းကင်းတော်ငိမ့်ကောင်းကျိုးချမ်းသာမှန်သမျှဆန္ဒရှိတဲ့အတိုင်းဖြစ်ဖြစ်စုံစုံစံစားခံစားနိုင်ကြကုန်ပြီးနိဗ္ဗာန်ချမ်းသာကိုရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြသည်ကိုဖြစ်ကြပါစေ अहं बन्दे तित्रनेन दह पिंसा तिलं धमं यासामि अनुग्रहं कृत्वा तिलं दीथा मे बन्दे द्वितीयम्पि अहं बन्देတိတရဏေနတဟံပင်စံတိလံဓမ္မံယာစာမိအနုဂဟံကတဝံတိလံဒေထမေဘန္တိတတိယံပိအဟံဘန္တိတိတရဏေနတဟံပင်စံတိလံဓမ္မံယာစာမိအနုဂဟံကတဝံတိလံဒေထမေဘန္တိယမဟံဝဒာမိတံဝတိထနမောတန်တဗဂဝတောအရဟတောနမတံဗုဒ္ဓတံဗုဒ္ဓံတရဏံခေသာမိဓမ္မံတရဏံခေသာမိသံဃံတရဏံခေသာမိဒုတိယံပိဗုဒ္ဓံတရဏံခေသာမိဒုတိယံပိဓမ္မံတရဏံခေသာမိဒုတိယံပိသံဃံတရဏံခေသာမိတတိယံပိဗုဒ္ဓံတရဏံခေသာမိတတိယံပိဓမ္မံတရဏံခေသာမိတတိယံပိသံဃံတရဏံခေသာမိဒရဏကမနံပရိဘုံနံပဏာတိပါတာဝေရမဏိသိက္ခာပဒံတမာတိယာမိအဒိဏဒါနာဝေရမဏိသိက္ခာပဒံတမာတိယာမိကမ္မေတုမိစ္ဆာစာရံဝေရမဏိသိက္ခာပဒံတမာတိယာမိမုဒ္ဒဝါဒံဝေရမဏိသိက္ခာပဒံတမာတိယာမိသူရာမေရယမေဇပမန္ဒဌာနာဝေရမဏိသိက္ခာပဒံတမာတိယာမိဣဒံမေပုံညာ
Nibbanatta Pisayong Hodu Vashemya Bhyang Pyadabhi Dhoi Yane Yaku Pyulau Yadho Vyang Vasakudho Ludan Yadho Dana Kudho Saudi Yadho Dila Kudho Pwamya Yadho Bhavana Kudho Asuzudhi Neibhani Yajang Yajang Kaumyadho Athau Bandhi Sinze Madhwe Phyabhazi Dari Tidrani Nandaha Bensanti Nandaman Tandu Gangkadawa Apamadhi Nandambadhi Tha ตันตนาดอเนี่ย2563ခုနှစ်ကောဇာတက္ကရာ1369ရာ86တခုနှစ်ဥဒဝတန္တမုဥဒမုတွင်ကာလဒေါ်တနင်္လာပြီကျော်6ရက်2019ခုနှစ်ကိုလံပိုင်းစက်တင်ဘာလကနေ့ဘယ်လောက်29ရက်ကျန်တာပရိနိညတွင် สกายไดสกายเมียวเมียวเจตเรซองทุบายงเจดีดอเมียจี้เยพุทธปุจจณียะปวยดอจุตมะตะเป็นอาภิญสิญญ์จิ้นปาเดตมะทานะตะยังอลูอมตะทานะอัญญะนิพพานอลูบวยจีไนขอจาอัตโตปิตกันตมมุโนတွင်ตุฏฐันตะปิตกะนิเกงายันตุတွင်ขุฏกะนิเกอปันทานะปันนิดออถากถาพุทธอปาตัง ပိစိကဗုဒ္ဓဘာဒံထေရံဘာဒံထေရံပင်ထေရီဘာဒံနုမလာတဲ့ပိစိကဗုဒ္ဓအဘာဒံမှာလာတဲ့ဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားစကားမြန်မာနာရုနဲ့တင့်တော်အောင်မြန်မာစကားတို့ဖြင့်တန်ဆာဆင်၍ဟောကြားအပ်တော်ဆုတောင်းနိုင်တာပြည့်တယ်ဆိုရင်လို့အမိပေးပြီးတော့ဟောကြားမယ်တရားတော်ဆုတောင်းနိုင်တာပြည့်တယ် ပြိမယ်ဆိုရင်မဟုတ်ဘူးပြိတယ်ဆိုရင်တရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားအလွန်တန်ဖိုးကြီးတဲ့အလွန်အကျိုးကြီးတဲ့အလွန်ကျေးဇူးများတလောက်တန်ဖိုးကြီးအကျိုးကြီးကျေးဇူးများနေတဲ့တရားတော်မြတ်တွေကိုတန်ဃာတော်မြတ်အပေါင်းအရှင်ကောင်းတွေကမပြောင်းမပြက်အောင်ရွတ်ဆောင်တော်မူတယ်။ဒါကြောင့်တရားတော်ကိုမဟောသိမီမနာသိမီမှာဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့
ตั้งนกันทุกท่านตั้งเป็นอยู่พิจารณ์กรรมยันจีอาเดียงคนดูเดียงนั่งดูปริตตะบังตุโรกองดูกันนโมตันตะสัจฉีเนมหาปณามะพิจารณ์กูจีเนตรงเจงตรงเก่ายุติลิมยัสวาและอุชิโมสิกุลัยจับพระองค์สูนโมตัตตาเบกวาตาเอระหะตา นะโมตัตตาเบกวาตาอะระหะตานะโมตัตตาเบกวาตาอะระหะตานะโมตัตตาเบกวาตาอะระหะตา Tadu, tadu. Migo rinya mi yata abadho. Migo rinya mi yata abadho. Yinik sagang gesadi gosara rubai, gosaraya. Wenyu narodhi ridam pekha mano. Ego. Kaka vidhana kapo. Bunoji miya swabhya piyan horo mure deya. Pesika buddha ashe miya jau. Akhandava bunoji miya swabhya tamma
Asin ananda yauda. Tang wudi bi zi rong jang no ma drin dong ni re akai asin ananda ga yauda bido. Tilu re adwa tilu yin e mi shong dang poli. Bono ji miaso apia. Bono ji miaso apia ke do. Tong lo ga to tata bin yu pia shin koro mia ji ri. Tang ma tang poti tang ma tang boda. ဖျံရှင်ကိုရောမြတ်ကြီးတွေပွင့်တော်မူခဲ့ကြပြီမယီမတွက်နိုင်ဘူးခင်းအောင်ဝန်လူတဲစုမကမယီမတွက်နိုင်အခုလည်းပဲရှင်တော်မြတ်ဖျံကိုရမဘွဲ့အမိနဲ့ဒီဘန္တကဘာမှာပွင့်တော်မူနေပြီဖျံတပြီတော့တိလို့တာကတော့အရှင်ဖျားတို့တပ်ပင်ညွတ်ညံတော်ပိုင်ရှင်တမ္မာတံဘောတိဖျံရှင်ကိုရောမြတ်ကြီးတို့သည်ဘာကြောင့်မြတ်ဖျားရိဖြစ်ခဲ့ကြတာလဲဖျံဖြစ်ရတဲ့အကြောင်းမေးတာ အဲ့ဒီကြတော့မှဘုန်းတော်ကြီးမြတ်စွာဘုရားကဖျားအဆူဆူအဆူဆူပွင့်တော်မူခဲ့တာမှန်တဲ့ပွင့်တော်မူခဲ့တဲ့ပွင့်တော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ကြီးတိုင်းဖျားရှင်ကိုရောမြတ်ကြီးတိုင်းတို့ဒီအကြောင်းလေးကြောင့်ဒီအကြောင်းလေးကြောင့်ဒီအကြောင်းလေးကြောင့်ပွင့်တော်မူတယ်လို့ပြန်ခေါ်တာကိုဖျားဖြစ်ဖို့အကြောင်းဖျားကတော့ဗုဒ္ဓဖြစ်ဖို့ရအကြောင်းလောက်ခဲ့တာမှန်သမျှကအပါဒါနအဲ့
ဒီမိကိုမေးပြီးတော့နောက်ထပ်မေးပြန်တဲ့အဖြေရပြီးတော့ရှင်ဖျားတဲ့တမ္မာတံဘောဓိရှိတယ်လို့ပစ္စေကဘောဓိဉာဏ်လေးရှိပါတယ်ဖျားတံဟောကဘောဓိဉာဏ်လေးရှိပါတယ်ဖျားတဲ့တံဝကဘောဓိဆိုတာကသုံးလောကထွက်တဲ့သဗ္ဗညုဘုရားရှင်ကိုရောမြတ်ကြီးတို့ဌာန်မောက်ကတရားတွေနာကြားပြီးတော့မှတပည့်တံဝကအနေနဲ့တရားတို့ရသွားတာရှင်မဂုဏညမထေမြတ်ကြီးတို့လို့ပင်စံဝယ်ကြီး၅ပါးတို့လို့ပါဏဘောလေးရှင်မြတ်ကြီးရှင်ကုဋေညမထေမြတ်အရှင်တန်တိဗုဒ္ဓမထေမြတ်လို့ရှင်မမောကလံမထေမြတ်လို့ရှင်မကတ္တဝမထေမြတ်လို့အဲ့လိုယဟန္တာတပည့်တံဝကံဖယံတရတပည့်တံဝကံယဟန္တာအရှင်မြတ်တွေကဘာလို့များဒီလိုယဟန္တာကြီးတွေဖြစ်သွားကြတာလဲထေရတွေဖြစ်သွားတာလဲဆိုရင်အဲ့ဒါကိုထေရအပါဒံလို့ခေါ်တာအဲ့ဒါလိုပဲထပ်ပြီးတော့ထေရအပါဒံယန္တရာထေရီတို့ဂေါတမီထေရီတို့အရှင်မဥပ္ပလဝံထေရီတို့အရှင်မခေမထေရီတို့အကြောင်းတွေပြန်ပြောတာကိုအဲ့ဒါထေရီအပါဒံခေါ်တာအခုကပိဿကဗုဒ္ဓအပါဒံထဲမှာလာတဲ့ပိဿကဗုဒ္ဓတပါးအကြောင်းပိဿကဗုဒ္ဓဆိုတာပฏิเอกအတိချာပဲသံဃကဗောဓိထေရီပါဒံထေရံပါဒံတို့လို့ဘုရားရှင်ကိုယ်တော်မြတ်ကြီးအစူစူထံမောက်ကတရားနာပြီးမှဗောဓိဉာဏ်ရသွားတာမဟုတ်ဘူးတွေ့ရမြင်ရကြုံရတဲ့အာယုံပေါ်မှာတန်ဝေကဉာဏ်တွေရအတိတရားတွေတိုးပြီးတော့မှဝိပဿနာဉာဏ်နဲ့မဉ္ဇဉ်ဖွဉာဏ်ရသွားတဲ့ပစ္စိကဗုဒ္ဓလေးသာသနာ့ဘအတွင်းမှာမှသာသနာ့ဘမှာမှပေါ်ထွန်းတဲ့အရှင်မြတ်တွေဘုရားပဲဘုရားပဲတမ္မတံဗောဓိဘုရားပဲကိုရမဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးတို့ကတမ္မတံဗောဓိဗောဓိဉာဏ်ပိုင်တာပဲပိဿကဗောဓိဘုရားပဲဒါလည်းဗောဓိဉာဏ်ပိုင်တာပဲယန္တာအရှင်မြတ်ကြီးတွေထေရထေရီတွေဒါလည်းဗောဓိဉာဏ်ပိုင်သွားတာအရှင်ဘုရားပိဿကဗုဒ္ဓအရှင်မြတ်တို့သည်အတိဆရာထံမောင်းအနိစ္စမချိကံပလေဗောဓိဉာဏ်ကိုပိုင်သွားကြသည်ယဟန္တာအရှင်မြတ်ကြီးတွေဖြစ်သွားသည်ပိဿကဗောဓိဉာဏ်ရသွားသည်ဘာလို့များအဲ့ဒီအရှင်မြတ်တွေကပိဿကဗောဓိဉာဏ်ဖြစ်ရတာလဲရသွားတာလဲဒါလုခဲ့လို့ဒါလုခဲ့လို့ဆိုတဲ့အကြောင်းတွေကိုပြန်ခေါ်တာကိုပိဿကဗောဓိလို့ပိဿကဗုဒ္ဓအပါဒံလို့ခေါ်တာအဲ့ဒီအပါဒံဂန္ဓာအပုတ်တရားတွေကတပုတ်တပုတ်ပေါ့လေဒီအရှင်မြတ်ဓမ္မပိဿကဗုဒ္ဓဖြစ်ပုံလေးပြောမိဂောအရိညာမိယထာအပ္ပတောမိဂောသတမေနုတိမိဂောအရိညာမိအရိညာမိတောမှနေတောမှပျော်နေကြတဲ့မိဂောသံတမေနုတိအပ္ပတောထိမ့်သူကြောင်းသူလည်းမရှိပါဘူးတုတ်ထားနှောင်ထားတဲ့ကျိုးတွေလည်းမရှိပါဘူးအပ္ပတောချီနှောင်ထားတဲ့ကျိုးတွေမရှိသလိုလောင်ထားတဲ့လောင်ကြိုင်လည်းမရှိပါဘူးတဦးတယောက်သခင်ကဒုတ်တစ်ချောင်းနဲ့နောက်ကတကောက်ကောက်လိုက်ပြီးတော့ထိန်းချောင်းတာလည်းမရှိဘူးတဲ့မိဂောအရိညာမိယထာအပ္ပတော
โอ้ตาตะเมนนี้ดิหาลွတ်แล่นနေလိုက်တာတခါဆရာမြန်ကြီးကတော့ဆက်ဖွင့်တာပေါ့ဒီตาตะเมนนี้လို့ဆိုပေမဲ့ตะเมนนี้တွေမကဘူးတဲ့ตะเมนတရေချင်းငယ်ဆိုင်ဆက်ယုံလေးတွေပါတွေ့ကြည့်ပေါ့ကွအိမ်မှာမွေးတဲ့ယုံနဲ့တောမှာမွေးတဲ့ယုံပေါ့လीမကွာဘူးလားကွာပါကွာ ဟမ်လွတ်လပ်တာရေးတောက်ချင်သွားတောက်လို့ရတယ်မြက်စားချင်သွားစားလို့ရတယ်ကိုအိတ်ချင်းအိတ်လို့ရတယ်ခုနန်းသွားချင်လည်းသွားလို့ရတယ်ဒီနန်းသွားချင်းလည်းသွားလို့ရတယ်ယုံလေးတွေအိမ်မွေးတာကြတော့ဟိုလူကလာချီဒီလူကလာချီလောင်းကြိုက်တဲ့ထေတာဟိုထွက်ပြေးမှာဆိုဒီထွက်ပြေးမှာဆိုယုံဖြစ်တာချင်းတူတူတောင်တိုးတွေကယုံနဲ့မြို့ကယုံနဲ့တူလား ဘာယုံဖြစ်ချင်းမိကောအရိညာမိယထာအဘတ်တော်သမင်းလေးသမင်းလေးကြီးလိုက်စမ်းမအောင်စရာကောင်းလိုက်တာအမျိုးကောင်းတာအမျိုးကောင်းတာ၆၆နဲ့အရွယ်၁၈ဆက်ရှိပေါ့တိုးရဲလိုက်သွားတယ်တိုးရဲလိုက်သွားတယ်တောင်းပန်ခြင်းလို့ လိုက်သွားတဲ့အခါမှာတားသမင်းတွေတိုးတွေမှာဘေးမဲ့တို့ကြီးတွေမှာမြင်းနေရတာဟဲ့သမင်းလေးတွေပါလားကြီးစံပျော်လို့မြူးလို့ရှင်လို့လမ်းလို့ဆန်းလို့အိုးလမ်းဆန်းလို့သွားလာနေလိုက်တာစာကျင်နာလေးစာရဲသွားကျင်နာလေးသွားနေရတယ်ရေတောက်ချင်လေးတောက်လို့ရလွတ်လပ်လိုက်တာတဲ့ရေရေတင်းတင်းကိုယ်နေမြေကိုယ့်ရကိုယ့်ဒေသမှာဝိသတ်တော်ရေရေတင်းတင်းသွားနေလိုက်ကြတာ သူတို့လွတ်လွတ်လပ်လပ်သွားနေလိုက်ကြတာတဲ့ဘာဖြစ်လို့ဆိုဘေးမဲ့တော်ကြီးဘာတော်ဘေးမဲ့တော်ဆိုတာကမုတ်ဆိုးဝင်လို့မရဘူးသူတို့ကိုတတ်မဲ့ဖြတ်မဲ့နှောင်းမဲ့ဖွဲ့မဲ့ဒုက္ခဘေးမဲ့ဆိုတဲ့မုတ်ဆိုးဝင်လို့မရတဲ့နေရာဘေးမဲ့တော်အဲ့ဒီဘေးမဲ့တော်ထဲမှာနေတဲ့သားတွေသမင်းတွေတရေတွေချင်းငယ်ဆိုင်ဆက်ယုံဖို့ဗတ္တအိုးအကုန်လုံးထိုက်လိုက်ချင်းလေးတကြတွေကစား လွတ်လပ်လိုက်တာတဲ့အဲ့ဒါဘယ်သူကတွေ့သွားတာလို့ဆိုအဲ့ဒီအမျိုးကောင်းသားလေးကတွေ့သွားတွေ့ယူသွားပြီးတော့စိတ်ထဲမှာဘာဖြစ်သွားတုံးဆိုတော့ဟဲ့သူတို့လို့လွတ်လွတ်လပ်လပ်နေချင်လိုက်တာတဲ့သူတို့လို့ပါလေဒီလူတွေရောအခုဒီမှာနေရတာလွတ်လပ်လားမလွတ်လပ်ဘူးလားစကိုင်းမျိုးမှာသွားချင်ရန်သွား စားကြရစားလွတ်လပ်လားလွတ်လပ်တယ်လွတ်လပ်ရင်ပြီးတာပါဘုဆိုးရှိလားဘုစကိုင်းမှာပြောတာဖြစ်ပုံကဒလို့သူစီကိုပိစိကဗုဒ္ဓအရှင်မြတ်ကောင်းကင်ခရီးကကြွလာပြီးတော့အလူလားခန္ဓာအလူလားခန္ဓာ အလူလားခံသူ့အနားနဲ့ချီကန့်လာရောသူကလေဟာအရှင်ဖျားခေါ်ရမလားကိုရောခေါ်ရမလားသူခေါ်ဘလို့ခေါ်ရမလဲအရှင်ဖျားပဲရည်ကြီးကြီးခေါ်လိုက်တာအရှင်ဖျားမလာနဲ့မလာနဲ့ဒီနားမလာနဲ့တွေသူ့ဘေးမှာချွေရံပရိသတ်တွေကဝိုင်းနေတာအများကြီးပဲသူကရှင်မင်းသားဘုရုသာ ရှင်မင်းသားရဲ့တထေသားရဲ့တာမန်လူရဲ့သားရဲ့ဘသူဖြစ်ရတာတော့ရှင်မင်းဖြစ်သားဖြစ်ရတာတော်တယ်ဟုတ်လားရှင်မင်းသားသူ့ဘေးမှာအထင်းအကြောင်းနေနဲ့အများကြီးပဲလေအဲ့ဒါအလူခံတဲ့ပုဂ္ဂိုလ်အဲ့ဒီပစ္စည်းဘုရားအရှင်မြတ်နဲ့လာရောအရှင်ဖျားမလာနဲ့ကြွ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 တော့မလာနဲ့သူနားမလာနဲ့ကြွကြွ အရှင်ဘုရားသူတို့ကလေးတဲ့တပည့်တော်ကိုဒါလေးစားပါဦးဟိုကလေးစားပါဦးဟိုကလေးစားပါဦးဒီကလေးစားပါဦးသူတို့ကကြွေးတာပဲလိုက်စားနေတာသူတို့သွားခိုင်းနေနေရပဲသွားနေသူတို့ကတပည့်တော်တို့ထိန်းကြောင်းနေတာတဲ့အရှင်ဘုရားမလာနဲ့အရှင်ဘုရားဒုက္ခရောက်သွားမယ်တဲ့ဟုတ်လားကိုကိုထိန်းကြောင်းနေသူရှိတာကောင်းလားမရှိတာကောင်းလား ထိန်းကြောင်းနေသူရှိတာကောင်းလားမရှိတာကောင်းလားဟမ်မရှိတာကောင်းရှိတာကောင်းလားကိုစကိုင်းကိုဟောရအားမရတာဘာဖြေမှန်းလည်းမသိဘူး
တို့ကပဲအသက်60ကျော်လာလို့နားလေးလာတာလားမသိဘူးကိုကနောက်ကတွတ်တွတ်ပြောနေတဲ့လူရှိတာကောင်းလားမရှိတာကောင်းလားဟမ်ဒီပေါ်လေးကနော်အဲ့ကတကမာကြီးတတိယတော့ရှိတာကောင်းတော့ပေါ့လေအဲ့ဒီမှာဒီပိစိကဗုဒ္ဓအရှင်မြတ်ကလဲ့ပြန်သွားပြီအဲ့ဒီကြတော့ဟာသူပရိသတ်တို့ပဲဟဲ့ဒီရှင်မြတ်ကြီးလဲ့ပြန်သွားပြီစိတ်များဆိုးသွားသလားငါတို့ဒုက္ခမရောက်အောင်လို့ပြန်ကြွပြန်ကြွမလာနဲ့လို့ပြောတာအရှင်မြတ်ကြီးလဲ့ပြန်သွားတယ်စိတ်များဆိုးသွားသလားဆိုတော့ကောဓပရာယနာအသင်မင်းသားရဲ့တဲ့ဒီလိုပုဂ္ဂိုလ်မျိုးတွေဟာတရားချစ်ကြံနေတဲ့အတွက်စိတ်ဆိုးတယ်ဆိုတော့ဘယ်ရှိမှလုံးမဟုတ်ဘူးတဲ့ငါပြောလိုက်တော့ပြန်သွားတာလေကြည်စမ်းနေအဲ့ဒါနဲ့မေရောခမီးတော်ကိုတောင်းပန်မေရောခမီးတော်ကိုခွင့်တောင်းပြီးတော့ပိစိကဗုဒ္ဓအရှင်မြတ်စီလိုက်တောင်းပန်မယ်သူကသူ့စိတ်နဲ့ကိုချင်းစာလိုက်တာလေသူဒုက္ခရောက်နေလို့ဒီနမလားနဲ့ဒီနမလားနဲ့သူ့ကိုဟောစာဖို့ဟောလောက်ပါအောင်နေဟိုပတ်ပတ်နဲ့ပြောတဲ့လူတွေများလို့တယ်အရှင်ဘုရားမလားနဲ့အရှင်ဘုရားဒုက္ခရောက်လိမ့်မလို့ပြောလိုက်တာဒါပေမဲ့ဆုံးဖုံပြီးဆုံးခံလာတာသူကမလားနဲ့ပြောလိုက်တော့အပြစ်ဖြစ်သွားတယ်ထင်ပြီးတော့လိုက်တောင်းပန်ခြင်းတာအဲ့ဒါနဲ့မိဘစီခွင်တောင်းပြီးတော့ယဉ်ယထာစီစဉ်အဲ့ဒီတော်တဲ့ပိစကဗုဒ္ဓအရှင်မြတ်သတင်းသုံးတဲ့တော်တဲ့ထီလိုက်ပြီးလိုက်တော့မှလမ်းမှလေသမင်းတရဲ့ချင်းငယ်ဆိုင်ဆန့်တော်တဲ့မှဘိမဲ့တော်ကြီးတဲ့မှလွတ်လွတ်လပ်လပ်သွန်လန်နေတဲ့အဲ့ဒီသတိဆောင်လေးတွေတွေ့ပြီးတော့သဘောကျတော့လိုက်တာကြည်စံသူတို့ဘဝလေးတွေမှာစားကျင်နာစားတော်ကျင်နာတော်လွတ်လွတ်လပ်လပ်ဘာမှထိတ်ဆရာကြောက်ဆရာအထင်းကြောင်မရှိဘဲနဲ့နေရတဲ့ဘဝတည်ကောင်းတာပဲလို့စိတ်ကဖြစ်သွားတာဟုတ်လားသူတွေဘာတွေတောင်းဘူးလားသူတွေဘာတွေတောင်းဘူးလားပြည်တာနဲ့မပြည်တာနဲ့ဘယ်ဟာကောင်းဟမ်သူတောင်းဘူးလားအစီတံပတိတံတုံရှံခိပမေဝ။ဥမသူရတော်ရာနေ။အလိုရှိကတောင်းတအပ်တဲ့မြတ်တော်ဆုနဲ့တလုံးတော့ဝရတဲ့။တံပေသင်္ကပ္ပံပူရံတုစံတော်ပဏရတောယထာလာပြေဝဉ္ကြီးတို့ပြည့်စီလို့ဆုတောင်းမှုလား။တောင်းတဲ့ဆုပြည့်တာကောင်းလားမပြည့်တာကောင်းလား။ဘာတွေတောင်းမှုတော့။ဟမ်ဤဒုရတော့သန္တနာပေါင်မရောက်ခင်တော့ဒုစုတောင်းတာရှိတယ်သန္တနာရဲ့ပေါင်ရောက်ပြီးတော့တောင်းတာရှိတယ်အခုသန္တနာပေါင်ရောက်လာပြီးတော့နောက်ပိုင်းမှာတောင်းတဲ့စုရှိတယ်၃မျိုးပြောရမလားပြောချင်မအောင်ခါသန္တနာပေါင်မရောက်ခင်တော့ဒုတောင်းတဲ့စုကဘာတောင်းလို့ဆိုတော့ဖုန်ကြီးဖြစ်ရပါလို့ဤဖုန်ကြီးဖြစ်ရပါလို့ဤဖုန်ကြီးဖြစ်ရပါလို့ဤလို့ဆုတောင်းတယ်ဝိပဿနာအလုပ်ကျင့်ကြံအားထုတ်တတ်အောင်လို့သင်ပြီးမှဆရာနဲ့တွေ့ပြီးယဟန်ဘဝဖြစ်ရပါလို့ဤခုကြမှာဒီလိုစကားရှိရှိပြောတာပါရိုးရိုးပြောရင်တော့ဘုရားရှိခိုးပြီးတိုင်းပါတယ်လေဖုန်ကြီးဖြစ်ရပါလို့ဤဖုန်ကြီးဖြစ်ရပါလို့ဤအဲ့လို့ဆုတောင်းတာဒီလူတွေတောင်းတဲ့ဆုနဲ့ဒုဆုနဲ့တူလားဟမ်အဲ့ဒါယဟန်ဘဝမရခင်ကယဟန်ဘဝလည်းရရောဆူတောင်းကပြောင်းသွားတယ်။ယဟန်ဘဝရတော့မှတော့တောင်းစရာမလိုတော့ဘူးလေယဟန်ဘဝဖြစ်ရပါလို့တောင်းစရာမလိုတော့ဘူး။ယဟန်ဘဝဖြစ်သွားမှတောင်းတဲ့ဆုနောက်တစ်မျိုးပေါ်လာတယ်။ပြောရမလား။ပြောပါဗျာ။သူတို့နဲ့များတူးနေမလားမသိဘူး။ယဟန်ဘဝရောက်သွားပြီးတဲ့အခါတောင်းတဲ့အခါဘာတောင်းလို့ဆိုတော့ဘုရားရှိခိုးပြီးတိုင်းဓမ္မမွေစိတ်ထဲမှာကုသိုလ်ပြုပြီးတိုင်းအပြုရတဲ့ကုသိုလ်ကံကြောင့်ဖြည့်စည်ရတဲ့ပါရမီကြောင့်မေးသမျှဖြည့်နိုင်ရပါလို့ဤ။ဘာလဲ။သူတို့နဲ့တူလား။တူတယ်။ဘယ်တူမှသူတို့ကဘုံကြီးမှာမဟုတ်တော့။နောက်ကြတော့မေးသမျှဖြည့်နိုင်ရပါလို့ဤဆုမတောင်းကျင်တော့ဘူး။ဟိုမေးဒီမေးဘုရုဒုက္ခတွေမေးတော့တော်ပြီအဲ့ဒါမတောင်းမဖြေချင်အဲ့စုမတောင်းချင်တော့အဲ့ဒါနဲ့ဆူတောင်းကပြောင်းသွားတယ်အဲ့ဒါတော့ပြောဦးကွယ်
Migo Arinya Mi Yatang Abado Anangapwe Adok Noga Kain Dadodo Kaini Redu Mashi Bene Lulu Lila Nini Yare Dada Menilu Yini Sagan Gisadi Gosaraya Chesa Chinalu Chesa Lu Yadi Dwa Chinalu Dwa Lu Yari Chesa Chinalu Chesa Lu Yare Dwa Chinalu Tuhalu yade bawa miu pichin lagi dalu sudah na, hula. Eri geli miu kau dah liga. Eri dah tu menego tui biro. Eri seipsi doara. Sudah na nama miu sih de. Sudah na barele. Nama miu sih de kue. Seidena niade logo. Loga jigo beduga usau ni dale sura. Seiga usau ni. Loga jigo usau ni ranga se, bahpi cinale di sega pi cinamya sudau ni. Petana sura sudau na, abinihara sura sudau na, panidi do sura, panidana sudau na jen tu du be adi be kuela yeno, petana ga segtega pi cina ubiora. Abinihara jado adi sudau ye acegan acele di pi zone lule dongne. Jadi nale orang biola ini no ladui account he pora mo, padahal naga sudang di abih niharangan le sudang di sini le sudang ya pa ladui le account he poja pa, hula, mira mian pi naya pa lo isolo ngodung thai ni lo ya mala, ngodung mati no belo lo le ini mala, ku sudang pi orang ladui account he poa raro si debo, hula. Sune taunya zama, taunbiyane letuile akaunthe phoja zama, edango patthana abhi nihara lu khodi. Tani bhyoye panidhana do patthaya tathangrata nata barmiyo, nata uba barmiyo, nata barmatha barmiyo di, edhi panidhi ale su taunna ame. Sika nyo bira di panidhi, sik sik sik. Su taunna namyo. Yo yo shin shin le bhyome. Sine sudau na ye pinyanya ne sudau na ye namyo. Bade le? Sika loka jiko, sika usau ni re re. Ko sika sudau lo pidamya loka re ma ve chubi me. Sudau na ma pira mo puno pi me pi ye bha chubi bhi ma le. Bane sudau na le. Kosai ne pichin biro pichin nago account hebo kudu be dolo parmi be pie pie. Kosai ne pichin nade go no sai ne like biro account hebo achubi yin bhabe achubi me loga de mabe achubi me. Loga ga tramyao yang pite menyan punya neiman yang on su donge di shido sai sana shi di shido era ga sai ne. Sudangyara mahodo binyanyane sudangyara. Sekti na niyedo loko sore teyasa garo miya jihan durang tibare. Sekti chenai akong pita kwe. Sekti chenai akong pita no. Hula. Tupayong zidido miya jihan benanishi loamro. Teta gera. Pemeni tera. Narabadi me. Nebong shiya jovi. How long? Sa deji nunga dege rabe. Ku payabwe chimba jino le. Chimba ja rabe. Tayabwe chimba jino le. Chimba ja rabe. Bhaga usao nghe ra. Payan tere duro gonga le dege rabe. Payabwe ri chimba re bago gale chimba rabe. Bundantama dangam puzniya re sangyo de bago re gale sangyo rabe kudu re la. Dihari akong nongha bhaga usau ngera. Sehingga usau ngeru loga kaisa awa-awa di pibadi. Dan ni biar yin di lungan di lodek akama. Pinyanyan usau ngeru lebe. Nibang sangwen tuare bogori meyidwanai. Nibang syia jo adrema nibang di. Tuba yang zidiro miyaji ajang piubi. Nibang sangwen ne bogo. Masih ulu biar yela.
โลกะกะลွန်မြောက်နိဗ္ဗာန်ရောက်ချေဘာနဲ့ဆူတောင်းရတာပညာနဲ့ဆူတောင်းရတာဒါလေးတော့မှတ်ထားပါဝင်တို့ထေရဝါဒအဘိဝိဆိုင်ရထေရဝါဒဗုဒ္ဓတာနာပြုတက္ကတုမှာအမေစာဒန်စအကြီးတော့မနောပုပ္ပင်္ဂမဓမ္မမနောတေထမနောမယမနတာစေပတ္တနိနဘာတတိဝံကရောတိဝံတတောနံဒုက္ခမနွေတိဆာယဝံနုဘာယိနိ အဲ့ဒီမှာစိတ်ကဥဆောင်နေဆိုတာကိုစိတ်နဲ့ပညာနဲ့ခွဲပြီးဘယ်လိုပါညာနဲ့ရေးမလို့ပြောတော့စူပါဗိုက်ဇာဆရာတော်ကြီးကဟာအဲ့လိုဒီမရေးနဲ့ညင်းစရာတွေဖြစ်ကုန်မယ်ဆိုလို့ရှော့ထားခဲ့ရတာအခုတော့လူနာလက်ယုံလောက်ပြောရင်တော့ဆူတောင်းတာဘယ်နှမျိုးဘာနဲ့ဆူတောင်းသည်စိတ်နဲ့ဆူတောင်းရင်စိတ်ဒေနနိယတိလောကောဟောဒီကဘာလောကကြီးဖြစ်လာတာလဲဘာလဲစိတ် ဟုတ်လားဒီကမာကြီးဖြစ်လာတာစိတ်ပဲကိုနေတဲ့အိမ်အဆောက်အဦးဖြစ်လာတာလေစိတ်ပါဘုရားစကိုင်းမျိုးကြီးဖြစ်လာတာလေစိတ်ပါဘုရားလောကနဲ့ပတ်သက်ရင်လောကနဲ့ပတ်သက်ရင်ဘာကဥဆောင်တာဘုရားဘသူနဲ့ဆူတောင်းနေတာယောက်ျားလေးဖြစ်ချင်တာလေဒါပဲမိန်းကလေးဖြစ်ချင်တာလေဒါပဲစိတ်ကဆူတောင်းတာပဲနော် ဒါအပြင်ဘာလေးထဲ့စေခြင်းပညာဉာဏ်လေးလဲထဲ့စေခြင်းပညာဉာဏ်နဲ့ဆူတောင်းရင်လောကကလွန်မြောက်နိဗ္ဗာန်ရောက်သည်ဖေတသမင်းလေးလို့လွတ်လွတ်လပ်လပ်နေခြင်းလိုက်တာတဲ့တသမင်းလေးလို့လွတ်လွတ်လပ်လပ်နေခြင်းလိုက်တယ်ဆိုတာပညာဉာဏ်ကဆူတောင်းတာလားစိတ်ကဆူတောင်းတာလား စိတ်ကဆူတောင်းယုံပဲဆူတောင်းတဲ့ပုဂ္ဂိုလ်ကဆူတောင်းမယ်ပညာဉာဏ်မှထဲ့ပြီးတော့ဆူတောင်းတဲ့သူကလည်းဆူတောင်းပါတောင်းလိုက်တယောက်တူမလားယိုယိုစကလုံးနဲ့ပဲအကြီးကြီးနဲ့ပြောလိုက်မကွဲစကလုံးအကြီးကြီးယိုယိုပဲဘုရားရှင်ကိုရောမြတ်ကြီးဂေါတမဘုရားဘုရားရှင်ကိုရောမြတ်ကြီးဘယ်မှာနေပြီးတော့ဘုရားဖြစ်သွားတာလူပိဌာနလူလောကမှာနေပြီးတော့ပဲဘုရားဖြစ်သွားတာနိဗ္ဗာန်ရောက်သွားတာပဲ ဟုတ်လားဒါမြင့်ဘုရားရှင်ကိုရောမြတ်ကြီးကိုအမြဲတမ်းဆန့်ကျင်ခဲ့တဲ့ဒေဝတာကြီးကရောဘယ်မှာနေခဲ့သူကဆန့်ကျင်လို့လူပြည်ရဲ့တခြားသွားနေတယ်လို့မထင်နဲ့တော့ဖယံအလောင်းဖယံရှင်တဲ့ပဲလူပြည်မှာနေခဲ့တာပဲဒေဝတာအလောင်းဒေဝတာလည်းပဲလူပြည်မှာနေခဲ့တာပဲအတွေ့အကြုံလောကဒဏ်ရှစ်ပါးကွာလား လောကမှာနေလူလောကမှာနေလူလောကရံတော့ကျုံရတာပဲဟုတ်လားနေတာဘယ်မှာနေတယ်လူပြည်လူလောကမှာနေတယ်ရောက်သွားတော့ဘုရားရှင်ကိုရောမြတ်ကြီးကဘယ်ရောက်သွားပြီဒေဝတာကြီးကနေတယ်နေရာကွာတာလားဟမ်အတွေ့အကြုံကွာတာလားဟမ် ဟုတ်လားဘာကွာလားအော်ကိုနဲ့ကြုံရတဲ့သူတွေကွာလို့လားကိုစိတ်ကွာလို့လားအရင်တော့ကဘယ်လိုထင်တာမန်လေးသွားမှနိဗ္ဗာန်ရောက်မှလားစကိုင်းနေရောမရောက်ဘူးလားဟုတ်လားမန်လေးသွားမှငရဲကြမှလားဘယ်မှနေရင်လဲဩစကိုင်းနေရင်ငရဲကြလား ဟာဟာဘယ်နဲ့စကိုင်းနေရင်ငရဲကြောင်နေတဲ့နေရာကွာလားပေါင်းတဲ့တင်တဲ့သူတွေကွာလားဘာကွာလို့လမ်းကွဲသွားတာတို့ဟောဒီဒူဘာယုံစီတီတော်မြတ်ကြီးနေပေါင်း800ကျော်ခဲ့ပြီဒီဒူဘာယုံစီတီမြတ်ကြီးအကြောင်းပြုပြီးတော့တရားသူရသွားတဲ့သူတွေမရှိဘူးလားနိဗ္ဗာန်ရောက်သွားတဲ့လူတွေမရှိဘူးလား နိဗ္ဗာန်ဆိုတော့ဘယ်လက်ညှိုးထိုးရမှာမရှိဘူးလားမရှိဘူးလားဘယ်တော့အောက်ဆိုတာဘယ်တော့ဖယားကွာသွားတာလားဘာကွာသွားတာလို့ဩတိတ်သွားပါလားဘယ်တော့မှတိတ်ခုမှတိတယ်လေအသက်ကဘယ်လောက်တော့83
ပြောလိုက်ချင်းလို့အမလေးခုမှသိတယ်83နဲ့ဟာတန်းသမီးတွေကိုတွေးပြီးတွေးပြီးလွတ်လွတ်လပ်နေတာကိုတွေးပြီးဒိုလဲလွတ်လွတ်လပ်လပ်နေချင်းလိုက်တာဆိုတော့စိတ်ကလေးပေါ်သွားပြီပိစိကဗုဒ္ဓအရှင်မြတ်ကြီးကအဲ့ဒီစိတ်ပေါ်အောင်ကိုကြိုပြီးတော့စီမံဖန်တီးပြီးတော့ဟိသူပိစိကဗုဒ္ဓအရှင်မြတ်နေတဲ့ကျောင်းသင်္ကန်းတွေလဲဖန်ဆင်းနေထားတဲ့တည့်ရွယ်ကြောင်းလေးလည်းရှိတယ်ဇင်းညာလျှောက်တဲ့နေရာလေးလည်းရှိတယ်အကုန်လုံးတပြက်စီးတွေလေတကြောင်းဝင်းလုံးရှင်းပြီးတော့မှလीအဲ့ဒီအရှင်မြတ်ကြီးကဒီကလေးငယ်ရဲ့ဒီလူငယ်လေးရဲ့စိတ်ကိုလှမ်းကြည့်ပြီးတော့ငါကြွားသွားလို့သိမသိဆိုပြီးကြွားသွားတာကြွားသွားတဲ့အချိန်ဟိုလဲရောက်ရောလာလာအရှင်ဘုရားမလာနဲ့အရှင်ဘုရားမလာနဲ့လို့ပြောလိုက်တာအရှင်ဘုရားလာရင်အရှင်ဘုရားကဒုက္ခရောက်နေမယ်မလာနဲ့ဘုရားဆိုတော့အရှင်မြတ်ကပြန်လာတာပိစကဗုဒ္ဓအရှင်မြတ်ပဲကိုယ်အကုန်သိတာဗောဟုတ်လားအခုအဲ့ဒီအမျိုးကောင်းတန်းပြီးကပိစကဗုဒ္ဓအရှင်မြတ်ကိုသူပြောခဲ့တဲ့စကားတစ်ခုနဲ့လက်ပြန်သွားတဲ့အတွေ့တောင်းပန်ခြင်းတို့ကိုလိုက်လာတာလိုက်လာရင်လိုက်လာရင်နဲ့အဲ့ဒီပိစကဗုဒ္ဓအရှင်မြတ်နေတဲ့နေရာပိမံပါရပြိသက်တွေကဒါပိစိကဗုဒ္ဓအရှင်မြတ်တွေနေတဲ့နေရာပဲဆိုကြည့်လိုက်တော့အိုးတစ်ဝမ်းကြောင်လေးတွေနဲ့တိရွဲ့ကြောင်တဲလေးတွေနဲ့ဇင်းညာလျှောက်တဲ့နေရာနဲ့ပိစိကဗုဒ္ဓအရှင်မြတ်ကဘလို့များစီမံဖန်ဆင်းခဲ့တာအကုန်လုံးတန်ရှင်းရေးလဲလှုပ်ထားပြီးတော့အိုးတပြက်စီလဲလဲရှင်းနေတာတဲလေးတွေခင်းပြီးတော့လေအသွားအပြန်အသွားအပြန်အပြင်ထွက်လိုက်အတွင်းဝင်လိုက်ဇင်းညာကိုကြောင်းဝင်အပြင်ထွက်လိုက်ကြောင်းအတွင်းဝင်လိုက်အဲ့လို၃လေးကောက်လမ်းလျှောက်ပြီးတော့မှအရှင်မြတ်ကဘာလုပ်တော်မူထားလဲဆိုတော့ကျောင်းအပြင်ထွက်တဲ့ခြေရာတွေကိုအကုန်ဖျောက်ထားတယ်။ကျောင်းအတွင်းဝင်တဲ့ခြေရာပဲထားတာ။တိရွဲ့ကျောင်းလေးလေးပဲဖန်ဆင်းထားပြီးတော့ဂရင်းညောင်ဆောင်လေးလေးရှိနေတယ်လဲလျောင်းလို့လည်းရတယ်။အဲ့ဒါမျိုးတွေဖန်ဆင်းဒီလောက်ဆိုတင့်တော်ပြီဆိုပြီးကောင်းကင်ခရီးကပြန်ပြီးတော့ဟိမဝန္တန်တော့နန္ဒမူလိုင်ကူပြန်ကြွသွားပြီ။ထာဝရဒီနာခဏထားခဲ့အောင်အခုအမျိုးကောင်းသားလေးကပိစကဗုဒ္ဓအရှင်မြတ်ကြောင်းထဲဝင်နေပြီဟုတ်လားပိစကဗုဒ္ဓအရှင်မြတ်တွေကိုတွေ့လားလမ်းမှာကြည့်လိုက်တော့ခြေရာလေးတွေမရှိဘူးလားထွက်တဲ့ခြေရာရဲ့ဝင်တဲ့ခြေရာရဲ့ဘယ်နှမျိုးရှိရမှာအခုဘာပဲရှိတယ်ဝင်တဲ့ခြေမြင်လားခုပြောတဲ့ခြေရာလေးတွေမြင်လားအမေဖေးဆိုတော့ဝင်တဲ့ခြေရာပဲရှိတယ်ထွက်တဲ့ခြေရာအတိတ်ပဲဟာဟာဒီလူတွေရောသာသနာဘောတော်ဘာကြီးပြောပါဦးဘယ်သူမှလည်းဝယ်မှလည်းမဟုတ်ဘူးဩသူတော်ကောင်းတို့ညာနဲ့စဉ်းစားလိုက်ပါတစ်ခုချင်းစီတစ်ခုချင်းစီပြောဖို့အချိန်မရတော့လဲပဲလိုရင်းတူရှင်းပြောရင်လွလွလလနေခြင်းနဲ့စိတ်ကလေးမရှိဘူးလားရှိလား။အိုးသူတော်ကောင်းတို့လူပြည်ဌာနလူတော်ကမှာအခုနေရတာကိုလှုပ်ချင်တိုင်းလှုပ်ခွင့်ရသလား။ဟာ။ကိုပါဇက်ကကိုပြောချင်တာတွေရောပြောချင်တိုင်းပြောခွင့်ရမလား။ဟမ်။စကိုင်းမှာပြောလို့မရဘူးလား။ဟောဖြစ်ပြန်ပြီမရဘူးကနေရမှာ။အိုးသူတော်ကောင်းတို့ကိုယ်စိတ်နဲ့ကိုယ်တွေးကိုကြံကိုကြံစီစိတ်ကူးခြင်းတိုင်းကြံစီစိတ်ကူးလို့ရပါလားဟမ်ပဘတနာမပြောနဲ့တော့တရားဟောရတာကစီးနေတယ်ကိုချီကိုလက်နဲ့ကိုချီနဲ့ကိုသွားခြင်းတိုင်းသွားလို့ရပါလားကိုယ်လက်နဲ့ကိုယူခြင်းတိုင်းယူလို့ရပါလားကိုယ်ပါးစပ်နဲ့ပြောခြင်းတိုင်းပြောလို့ရပါလားအိုးသူတော်ကောင်းတို့ခြေတော့အာမကောင်းရင်ခြေတော့မကောင်းရင်ခြေတော့မပါရင်ကိုလိုခြင်းနဲ့ခရီးကိုတော့မရတလို့ကိုယ်လက်ကအာမကောင်းရင်ကိုယ်လက်ကလေဖြတ်နေရင်ကိုယ်လက်ကမပါရင်ကိုလိုခြင်းတိုင်းယူလို့မရတလို့အိုးသူတော်ကောင်းတို့ကို့အတွေးအကြံမှန်ကို့မှန်ပညာဉာဏ်မရှိရင်ပညာဉာဏ်အားနည်းနေရင်ပညာဉာဏ်လေဖြတ်နေရင်နိဗ္ဗာန်အကြောင်းမိုးလင်းမိုးချုပ်စဉ်းစားလိမ့်မည်မဟုတ်
Bố bố mà đuôi nế tế nhà cụ. Cô lệ cô chỉ nè cô lâu chỉ nè lâu khuyên nhạc bà la. Cô bà giá nè cô biểu chỉ nè biểu khuyên nhạc bà la. Tí chá nhà nè xe ra nè. Đủ nhá à xe nhé dông à. Cô bà giá nè tế nhà sạc biểu bố ya. Biểu à mẹ lù lại xa. Tui hú quê chá mà xa bê. A cụ phong thuê nè dù để chế dụ tiền mà nè. A chóng xí lô sô tô gà bè tế nhà sạc biểu kê đi. Nhanya phong sạch ra đây xe rô đi tế yá mì chá rá đi phía rá đá yá đá xì. Cô bà giá gà biểu chế nè giá gà miêu ná thao mẹ lù bè nèo xì đà lê. Lập hãy dạy mà thay bì biểu chế nhàn biểu rá miêu gô biểu rá mô bù. Không là ô tù rô ngọng đô chá rao mặt đà nhìn bè lù miàn lan xào mẹ. Cô bà giá gà mặt đà nhìn bè giá gà miêu miàn biểu mẹ. Cô chá rao gà tàn lô tòa bìa nô bè yá gô tòa mẹ. Cô bà giá gà biểu nảy lô biểu giá gà đi. Cô biểu chế nà đi bà thu thâu biểu mẹ. Cô mà ở đi nhà mà xí lô nếp bàn gô bà lù mà mà xin ra nảy. Sẽ cú dụng lý này đồng nếp bàn tòa ra gô mà xin ra thì bốc gô đi đập hôn như vậy. Nên biểu ra mà hô bảo gô. Ở khu ở miêu gông đàn lý gà cô lâu chê nảy lâu khuyên mê áp cô biểu chê nảy. Biểu khuyên mê áp hù công công biểu lấy mê cô sẽ cú chê nảy gô sẽ cú khuyên. Mê áp hù sô đề đốc hạp lâu dọc đề ông mê lê. Xin năng cú biểu ra. Tu bà giá giá biểu bù yà. Chết lệ gàng lô lù biểu biểu mà tân ní biểu yên. Ô nhì nhì miyà miyà đàn tù biểu bù yà. Tây á giá biểu bù yà ta á xa đoà bì. Cú biểu chinh xe rô phía chí đi. Ní xa chinh gà bì tòa thơ hì tù gà rô. Mình nè gà bè vui dàn xe rô chí xì tòa gà rô kè bì đi. Cú biểu chinh nè giá gà bà tù biểu mà đô. Cú nhì cú mong nó mà đi cú biểu mà yà bù. Không là. Cú lệ cú chì cú lâu xa chinh nè lâu xa quên mà yà đi đô khá. Cô bà giá gà biểu chế nè cống nè tài giá giá gà biểu biểu quên mà nhá đế. Đâu khá công công biểu mẹ cô ở tì nhà ngàn cô sinh ra chỉ nành sinh ra lưu giá bà lạ. Mô lê ngàn nè mô châu nây bà ngàn chào mà sinh ra mì đế đủ đi. Nên nè rồi xì mẹ nè đủ đó nó. Mô lê ngàn nè mô châu nây bà ngàn chào mà sinh ra vô đế đủ đi. Nên nè rồi. Bà lạ. Tí chân nhanh nên xin ra bà. À cú biết gà bà đà à xe mẹ chồng yọc đoà bì. Chị yà gà. Ông nguyên xí đế. Thất đế chị yà mà xí. Ê đi mà đi à xe mẹ gà. Ô đà biết gà bà đà à xe mẹ đi nì rên nì à bà đà. Ê đi thầm mà lê chì yên nè. Đi tinh ngán chồng lì lê yọc đế khả tinh ngán chồng sửa đế. Bà nà tà là sửa đế tí yuè chồng lì bò tí yuè lì kà thà đế. Nhiên bè lì đi kà thà đè tì yuè chong nè huyên. Lê lì yong xì à lì xì. Ê đi mà khăn à lì ế đi mèo gong nà gà lê lì yong nà. Lê lì yong nè chì xà. Tà tà mên chì ngè sàn sát đi chà đò lù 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 tòa lù yà rà. Bà lò gong lạc đè ngà sì gà ngà sì gà. Tòa chì nè à yong tòa quê mè yà yè. Ngà à tì nhà ngà tòa chì nè à yong gò tòa quê mè yà yè. Ê đàn lì gò lê yà nà nông sông lê yông bì đò lì nà nông tuyên nì rà. Ê đi à nà nì rè tù rò gòng nè bà rì tà gò khuê bèo yè nè nà nè nà miè nà mò hù. Mà nè nhà gà đi đi à bè mà nì mà khó đè. Mà nè yà khó đè bông sàn nè lông mà tù rò hù. Hông là. Sà gà hình sò rò. Sà gà hình nè tù gòng hò à rà bò. Sà gà hình nè mà nì nè tù là. Vậy đúng mà nó đã miêu gì không? Lấy anh nàng, lấy ông bị nì rì. Nhưng anh nàng đi thì khả năng thả lại không nữa. Cô gửi thêm một mà lấy anh nàng, lấy ông bị rồi. Ta đã mẹ cháu này, tu cháu này, xin bị mà xin ra không là xin ra là. Xin ra này thì anh nàng khả năng thả cái. Cô yếu thì là đeo vui à bị ảnh thôi. Đà lý của ấy à đây, đà lý xong ấy yên này. Đi đeo thật vô lý thì mà xin ra chìm là xin ra chìm là. Xin ra mẹ lưu lên lâu lại yếu khá lo đó hả yếu. Đồ bị khô hả ra. Lô gà mà cắt bà bốc đạm phía xin của đồ mẹ chì bùn hò mù ghép chì. Không là. Cắt bà phía xin của đồ mẹ chì bùn hò mù bì rè nào.
အခုဂေါရမဗုဒ္ဓဘုရားရှင်ကိုရောင်မြတ်ကြီးပွင့်တော်မူပြီးပွင့်တော်မူနေတဲ့သာသနာဒီသာသနာနှစ်ခုရဲ့ဂျာမန်နှစ်ပေါင်းများစွာခြားနာခဲ့သည်ဟိုဘက်ကတသိန်းတန်းဒီဘက်ကတရာတန်းဟုတ်လားဟိုဘက်ကတသိန်းတန်းဒီဘက်ကတရာတန်းတသိန်းတန်းကနေပြန်ဆုတ်လာပြန်ဆုတ်လာတရာတန်းရောက်ပြီလေတသိန်းတန်းကနေပြန်ဆုတ်လာတရာတန်းဆိုတော့တွက်ကြည့်အနှစ်တရားကိုတနစ်လျှော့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 တသိန်းနီးနီးလျှော့လာဖို့အတွက်အနှစ်တရားတနစ်အနှစ်တရားတနစ်နဲ့တရားတစ်ထောင်တသိန်းလောက်နှစ်ပေါင်းများစွာဟိကြာခဲ့တာတွေ့တာကြည်ကြတော့လေသင်္ချာသမားတွေအဲ့ဒီလိုတန်တနာနှစ်ခုဂေါရမဗုဒ္ဓံဘုရားရှင်ကိုရောမြတ်ကြီးမရောက်မီကတ္တမဘုရားရှင်ကိုရောမြတ်ကြီးလက်ထက်မှာအဲ့ဒီလက်ထက်အလွန်ကြားထဲမှာပိဿကဗုဒ္ဓအရှင်မြတ်တွေပေါ်ပြီးသာသနာ့ဘက်ကလာဟူမိမိတို့တဦးစီတဦးစီတဦးစီတယောက်စီတယောက်စီတပါးစီတပါးစီဒါတရားသူရသွားတဲ့ခကြီးရောက်သွားပြီကတ္တပံဘုရားရှင်ကိုတော်မြတ်ကြီးလက်ထက်တုန်းကယောဂဝဆရောတရားကျင့်တဲ့အမျိုးကောင်းသားတယောက်ရှိသည်အဲ့ဒီအမျိုးကောင်းသားကကတ္တပံဘုရားရှင်ကိုတော်မြတ်ကြီးလက်ထက်မှာတရားကျင့်လိုက်တယ်သောတပန်တက္ကရာကအနာဂံတရားထုတော့ရမသွားဘူးယဟနတရားထုတော့ရမသွားဘူးကုသိုလ်ကောင်းမှုတွေလည်းပြုခဲ့တယ်အဲ့ဒီဘဝကလွန်မြောက်တဲ့အခါကြတော့ဗာရဏသီပြည်ကြီးမှာတထေသသွားဖြစ်ဘာသွားဖြစ်တထေသသွားဖြစ်တယ်တထေသပစ္စည်းဥစ္စာကလည်းပြည့်စုံလိုက်တာရုပ်ဆင်းအင်္ဂါကလည်းချောမောလှပလိုက်တာယောဂဝဆနာတရားအထုတ်ခဲ့ပါတော့လေပဲခိုင်ခိုင်မြဲမြဲအရိယာမဖြစ်ခဲ့သေးဘူးတနည်းပြောရင်ခိုင်ခိုင်မြဲမြဲကမ္မကမ္မတက္ကတံတမန်ဒိဋ္ဌိညာတော်မရခဲ့သေးဘူးနဲ့တူပါနဲ့ခိုင်ခိုင်မြဲမြဲတာရသွားရင်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်လို့အဲ့ဒီအတိတရားလေးစိတ်ထဲပါသွားရင်ဒီအခြေအနေမျိုးရောက်မှာမဟုတ်ကုသိုလ်လုပ်ခဲ့တဲ့အခြေအနေကြောင့်တထေသတော်ဖြစ်တယ်အဲ့ဒီတထေသဖြစ်တဲ့ဘဝမှာပဲကမ္မတက္ကတံတမန်ဒိဋ္ဌိဉာဏ်အောင်ပိုင်မိုင်မရခဲ့ဘူးနဲ့တူပါလေမရခဲ့ဘူးပဲပြောကြပါစို့ရုပ်စေအင်္ဂါလေးချုံမွန်လှပပစ္စည်းဥစ္စာငါလေးပေါ့မြို့မျက်နှာဖုံတထေသငါလေးဖြစ်မိမိရဲ့ပင်ကိုစိတ်ဓာတ်ကြောင့်မဟုတ်တော့လည်းပဲပန်ဝန်းကျင်အတိုင်းဝိုင်းကြောင့်တူပါလေအကုသိုလ်တွေများလိုက်ကြတာဟေးအဓိကကတော့ပရဒါရကံလွန်ကျူးပရဒါရကံလွန်ကျူးလိုက်တဲ့အတွက်ကြောင့်အဲ့ဒီအကုသိုလ်နဲ့နောင်ဘဝဘယောက်သွားတော့ဆိုငရဲကြသွားဖင်ကြသွားငရဲကြသွားတဲ့ငရဲကြသွားပြီးတော့ငရဲမှာထိုက်တဲ့အကျိုးပေးအနေနဲ့အကုသိုလ်အကျိုးပေးအနေနဲ့ငရဲမှာဒုက္ခခံပြီးတော့လူပြည်ကိုပြန်တက်လာလူပြည်ကိုပြန်တက်လာတော့သူနှစ်ပရိစီတွေကခြားသွားပြီဖယားတဆုနဲ့တဆုနဲ့ကြားတယ်မှလည်းအချိန်ကာလတွေကကြာတာကိုအဲ့လိုပြန်တက်လာတဲ့အခါမှာဗာရဏသီပြည်ကြီးကရှိသေးသည်ဗာရဏသီပြည်မှာပဲအဲ့ဒါတထေကတော်ရဲ့ဝမ်းကြတိုက်ထဲမှာလာပြီးဝင်စားပြီငရဲကလာတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်နဲ့အမိဝမ်းကြတိုက်ထဲအမိဝမ်းတိုက်ထဲကိန်းတဲ့အခါမှာအမိတကလုံးပူလောင်နေတယ်တဲ့ကိုပြုခဲ့တဲ့အကုသိုလ်ကံကမ္မတက္ကတံတမ္မဒိဋ္ဌိဉာဏ်သာပိုင်ပိုင်နိုင်နိုင်ရရင်အကုသိုလ်လွန်ကျူးအောင်မလားငါးပါးသီလလွန်ကျူးအောင်မလားပရဒါဒကံလည်းမလွန်ကျူးဘူးအကုသိုလ်လည်းမလုံတော့ဘူးငါးပါးသီလလည်းလုံသွားပြီသို့ပါတော့လည်းပဲအဲ့ဒီမှာအဲ့ဒီဉာဏ်မပါခဲ့တဲ့အတွက်ကြောင့်ဒီတတ္တိဇောပါပြီးတော့စီဝါဥစ္စာကလည်းချမ်းသာရုပ်ရည်အစင်းကလည်းတင့်တယ်အပေါင်းအသင်းတွေကလည်းမြောက်ပေးတယ်နဲ့တူတယ်အဲ့ဒီအကုသိုလ်ဖြစ်ပြီငရဲကြပြီလူပြည်ပြန်ရောက်တော့လေအမိဝမ်းကြတိုင်းပူလောင်နေပြီမွေးလာပြန်တော့လေမိန်းကလေးအနေနဲ့မွေးလာသည်ခုခေဟောရတယ်မလို့ရဲ့ခုခေကအမျိုးသားခက်လားအမျိုးသမီးခက်လားဩဘယ်သူကပြောတာတော်ပြီအဲ့ဒါတွေမပြောဩခက်ကလာကတွေ့ချင်းတို့များငယ်တုန်းကကြတော့ဖမုန်းတို့ကြောင်းနေတုန်းကကြတော့နော်ရိုးက3တန်းဆိုရင်တန်းကမိန်ကလေး2တန်းက
ယောက်ျားလေးဘယ်နဲ့ညာကယောက်ျားလေးခလျာမိန်းကလေးဟိုလူပြောရင်တော့အ ਨੇ ဆုံးတော့ယောက်ျားလေးက60ရာနှုန်းမိန်းကလေးက40 30ကျော်ရာနှုန်းပေါ့အခုကြတော့ကြောင်းနေတော့ကိုယ်လည်းမရောက်တော့မသိဘူးမိန်းကလေးနဲ့ယောက်ျားလေးနဲ့ဘယ်သူများလားမိန်းကလေးများလားတဲ့ဓမ္မတတိအနေနဲ့ပြောရင်ကြည်ဒီကံမျိုးကျွလွန်ပြီးလို့ရှိရင်မိန်းကလေးအဖြစ်များတယ်ဖြစ်လာတဲ့မိန်းကလေးတိုင်းကိုတော့ပြောတာမဟုတ်ဘူးလေတချို့ကမိန်းကလေးဘဝကိုမက်ပြီးတော့ဖြစ်လာကြတာတွေရှိတယ်သဘောကျပြီးဖြစ်လာကြတာတွေရှိတယ်တော်ပါပြီအဲ့ဒါတွေမပြောတော့ပြောချင်တာလေးတစ်ခုပဲကြားဖြတ်ပြောမှန်းနဲ့တူတယ်တသိန်းနဲ့မှနေခဲ့တဲ့သူတော်ကောင်းကြီးတွေတက်တန်းမရှိဘူးလားရှိလားစိတ်ဒီနာနိယတိလောကတတန်းတသိန်းနေနိုင်အောင်ဘသူကဥဆောင်တာစိတ်ကဥဆောင်တာနော်အခုတရတရတန်းတော့မဟုတ်85နှစ်တန်းလောက်ပဲရှိခေါ်ကောင်းပြောကောင်းအောင်တရတန်းပဲထားပါကွယ်အခုတရတန်းဖြစ်နေတယ်လေဘသူကဥဆောင်တာကိုယ့်အသက်တရရှိမယ်လို့အမခနိုင်တဲ့သူရဲ့ကိုယ့်အသက်တသိန်းရှိမယ်လို့အမခနိုင်တဲ့သူရဲ့ဘသူစိတ်ကပိုကောင်းနုံလာရှိရှိတသိန်းနှံတုံးကကံစိတ်ဥဒုအာဟာရတွေကြောင့်ဒီရုပ်ပိုင်းဆိုင်ရာအဝိဇ္ဇာတဏကံတွေကြောင့်စိတ်ပိုင်းဆိုင်ရာဒီလိုအထောက်ပံ့နေနဲ့လာခဲ့ကြတဲ့တတ္တဝါဒီမှာတက်တန်းတသိန်းထီကိုအမခံနိုင်တာသည်စိတ်တတ်ဆိုးလို့လားကောင်းလို့လားကံနေဆိုးလို့လားကောင်းလို့လားဟေးစိတ်တတ်ဒီကောင်းမှတော့ကံနေလဲကောင်းတာပေါ့ကွယ်ဘလောက်ထိစိတ်တတ်ဒီကောင်းလုံးဆိုရင်လောဘဒေါသမောဟတွေအနုတယမုတ်လို့တာပန်းလာလို့ကိန်းနေတာဟေးတသိန်းနဲ့မှနေတဲ့သူတော်ကောင်းနေကြတော့လောဘဒေါသမောဟကအနုတယကိလေသာမုတ်လို့တာပန်းလာတာတကယ်ဝိတိတ်ကမရဲ့လို့အလွန်ရှားတယ်ဟုတ်လားသူများတက်တက်ချင်းနဲ့သူများဥစ္စာခိုးချင်းနဲ့ရှိကိုမရှိဘူးအိမ်အလုံးကျူးချင်းနဲ့ညာပြောချင်းနဲ့ဒီတည်းတောက်ချင်တယ်ဆိုရှိဘူးနော်ဟုတ်လားစိတ်တွေကောင်းတော့ကံတွေကကောင်းကံတွေစိတ်တွေကောင်းတော့ဥဒ္ဓတွေကလည်းကောင်းတော့တာပေါ့ကွယ်ဘယ်အကောမှမလို့ဟုတ်လားဘယ်စောင်းမှခြုံစရာရသူဥဒ္ဓတွေကကောင်းနေတာပေါ့အဲ့ဒါလေးတော့ပြောလို့ရပါတယ်နော်ကံကလည်းကောင်းတယ်စိတ်ကလည်းကောင်းတယ်ရသူဥဒ္ဓတွေကလည်းကောင်းတော့အစာအတော့တွေဘယ်မှမှဓာမြဩဇာထဲစရာမလိုဘူးခင်းချက်ပြန်တော့လေအချုံမုံထဲစရာချက်သားမဟုတ်လေမလိုဘူးကံကောင်းလုံးလို့အစာအတော့တွေလည်းတက်နန်းနေလည်းရှိတာပေါ့ဟုတ်လားဒီဘုရားရှင်ကိုယ်တော်မြတ်ကြီးလက်ထက်မှာကိုပဲတက်တန်းတရားဓမ္မကိုပဲဓမ္မပါဠိရွာရှိတယ်ငါဘာသီလလုံလိုက်ကြတာကံစိတ်ဥဒ္ဓဟာရတွေကောင်းလိုက်ကြတာအဝိဇ္ဇာတဏှာတွေနည်းလိုက်ကြတာအဲ့ဒီရွာမျိုးမှာသူတို့ရွာသားငငယ်ွယ်နဲ့တည်တယ်ဆိုတော့ယုံလားမယုံဘူးတရားတည်းမပြည့်ပဲတည်တဲ့သူမရှိဘူးတဲ့ဟုတ်လားရှစ်ဆယ်မကျော်ပဲတည်တဲ့သူမရှိဘူးတဲ့လာပြရင်ဒါကလေးတဲ့အယိုးတော့မဖြစ်နိုင်ဘူးတဲ့တခြားတရိတ်ဆန်ခွေးတို့အစိတ်တို့အယိုးပဲဖြစ်ရမယ်တဲ့အဲ့လိုအမခံပြီးပြညင်းနေနော်ကံစိတ်ဥဒုအာဟာရကောင်းတာကိုဟုတ်လားခဲ့တို့မေးကြည့်မကွယ်စကိုင်းသူစကိုင်းသားတွေမို့လားဟုတ်လားသူအသက်တရားပြည့်အောင်နေနိုင်မလဲလို့ကိုယ့်ကိုအမခံလားအေးပေါ်လီစိတ်ဓာတ်ကမှကိုယ်ကံကမှကတရားမထားပါ85နှစ်ပြည့်အောင်နေရမယ်လို့အမခံလားဟောနောက်10နှစ်နေရမယ်လို့ရောအမခံရဲ့လားဟောနေပြနေရမယ်ဆိုရင်ရောဒါတော့ဖြစ်ညစ်ပြီးအမခံရတာအိုသူတော်ကောင်းတို့စိတ်ဓာတ်ဒီကောင်းတော်မူကြပါကံဒီကောင်းတော်မူကြပါစိတ်ဓာတ်ကောင်းလိုက်ရင်လောကကြီးဟာတက်တန်းနေပြန်ပြန်တက်လာပြီးတတန်းတူတဲ့ကံစိတ်ဥရုမကောင်းတဲ့လောကကြီးထဲမှာကိုပဲကိုကံကောင်းရင်ကိုစိတ်ကောင်းရင်ကိုအတွက်ဥရုတွေကောင်းအာဟာရတွေကောင်းလာသည်ဟုတ်လားကြည့်ငရဲကတက်လာတဲ့သူမင်းကလေးလာဖြစ်တယ်ဒီကုလုံးပူလောင်ပြီးမိဖွားလိုက်တဲ့အခါအိုးသူ့ကိုယ်ကလည်းပူလောင်နေတဲ့
พยังโคลุพยากระแต่แม่เปลี่ยนยาดามบูดาตะบาวายดาตะบาวันอแมนเตียงกูพยังกันเปียวเปียดานอกซ้องจารอจี้มีพวนลาเดอะคาปีมาชีเดปริตัตติกาดุฏฐามะฉิลุงลุงมုံนาขันยาบีလုတ်ခဲ့တဲ့အကုသိုလ်ကံရဲ့အကျိုးပေးအကျွင့်အကြံကလူပြည်ရောက်လာတာတောင်မြင်တဲ့သူကမချစ်ဘူးတဲ့ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်ကိုယ့်မျက်နာကိုမြင်တာနဲ့မုန်းတဲ့သူရှိရင်သူ့အဖြစ်မဟုတ်ဘူးကိုယ်ယုတ်ဆိုးလို့ဟုတ်လားကိုယ်ယုတ်ဆိုးတာလားကံဆိုးတာလားယုတ်ဆိုးလဲကံဆိုးတာပါမယ်ကိုပြောတာရှင်းလားမသိဘူးကိုလုတ်ခဲ့တဲ့ကံကိုအကျိုးပေးတာသူ့ကိုမှဘသူမှမချစ်မခင်မနစ်သက်ပါနဲ့အမေကလွဲလို့ပြောရမှာလေအမေကတော့သူ့ကံအကျိုးပေးအတိုင်းမလိုက်ဘူးသူ့မေတ္တာကြီးတာကိုအချိန်တန်းအရွယ်ရောက်တော့ဒီအမျိုးသမီးအိမ်အောင်ချပြီးအိမ်အောင်ချပြန်တော့လေတထေသမီးမို့လို့သာခိုးဘက်ကယူသည်ရောက်ခမကမချင်နဲ့ပါလေခင်မွန်းယောက်ျားကလည်းမချစ်မခင်မနစ်သက်ပါလေအဲ့ဒီအိမ်လိုက်နေပြန်တော့လေအဲ့ဒီအိမ်ကလူတွေမကဆွေတွေမျိုးတွေရက်ရွာကလူတွေကမှသူ့ကိုမချစ်လုံးလုံးမုန်းသည်ဘာလို့မုန်းတာတုံးဘာလို့မချစ်တာတုံးဘာအကြောင်းပြချက်မှကိုလောကအနေနဲ့ပြောလို့ကိုမရဘူးတဲ့ဓမ္မအနေနဲ့တော့သူလုပ်ခဲ့တဲ့အကုသိုလ်ကံကိုအကုသိုလ်ကံဘယ်လောက်ကြောက်စရာကောင်းတယ်လဲနော်ဟုတ်လားဒီလောကထဲမှာနေပြီးတော့ဘယ်ကုသိုလ်ပါရမီတွေပြုတ်ပြီးဖျားဖြစ်သွားသလိုအကတဝကမဟာတောင်ကတွေဖြစ်သွားသလိုဒီလောကထဲမှာပဲနေပြီးတော့စိတ်ထားကြပြောင်းကြပြန်ဖြစ်ပြီးတော့ငရဲတရိษံပိတ်တာအတူရောက်နေတဲ့သူတွေမရှိဘူးလားရှိလားနေတဲ့နေရာကွာတာလားတွေ့တဲ့ဂျုံတဲ့သူတွေကွာတာလားအတွေ့အကြုံတွေကွာတာလားဘာကွာတာစိတ်กว่าราเนาะရှင်းလားခဏရစပြီးဗာလေးပြောင်းမယ်ဩအရင်ကတော်တော်ဆိုးခဲ့ကြတာဗောတတန်းတရားတန်းမှလူလာဖြစ်ရတော့ဘလို့ချက်เสียကောင်းလေဟုတ်လားတသိန်းနဲ့ရှိကြည်သန်းတသောင်းနဲ့ရှင်ကြည်သန်းဟိုမှကံစိတ်ဥဒုအဟာရတွေဘလို့ကောင်းလုံးကဲတယောက်နဲ့တယောက်မနာလို့တို့ရှင်ဆိုတာကိုမရှိဘူးเนาะခုကြတော့သူစခိုင်းမှာရှိလားအဲ့မနာလို့တို့ရှိတယ်လေဩလူရီယဆိုးလာတာလားတတန်းတိုးလာလို့လားဟမ်လူရီယဆိုးလာတာလားတတန်းကတိုးလာတာလားလူဆိုးတော့တတန်းတိုးတတန်းတိုးတော့လူကဆိုးဩအေးကောင်းနေတကယ်ပြောရင်လေတခါတလေဒါပြန်တွေးတွေးကြည့်အမလီချက်ဆရာကောင်းလိုက်တာတသိန်းနှန်းကပုံကိုယ်ဒီနဲ့ရှင်ကြည့်ရင်လေ။အိုးတင်ငန်းခေါင်းမူးချုံပြီးတော့ပဲလမ်းလျှောက်ချင်တော့လေ။ဒါကြောင့်တင်ငန်းကပါနေတော့မြင်မာဆိုလို့လက်ကလေးကာပြီးလျှောက်ချင်တယ်။ချက်ဆရာမကောင်းလားကောင်းလား။ချက်ဆရာကောင်းတဲ့ဒီခေတ်ဒီခါလူလာဖြစ်ရတာဘာလို့ဖြစ်ရတာလဲဖယံတရားနန်းငန်းနဲ့ဆက်ပြီးတော့ကုသိုလ်ပါရမီပြုခွင့်ရလို့လာတာနို့မလူပြီးလာစရာအကြောင်းပေးမှာပဲနေတော့မယ်အမကြီးကျေရနတ်ပြပါမယ်နေတော့ကြွကြွကိုကိုကိုဟုတ်လာပြီမထင်နဲ့တသိန်းနဲ့ရှင်ကိုစိတ်ဘလောက်ကောင်းကောင်းတသိန်းနဲ့စာရင်တော့တော်တော်ညံ့တာနော်ကိုလုံးနေတဲ့ကုသိုလ်ကံတွေဘလောက်ကောင်းနေပြောပြောတသိန်းနဲ့ရှင်ရင်တော့ညံ့နေနော်တဏ္ဍူဒူလီနဲ့အမလီနေရထိုင်ရတဲ့ဒုက္ခရောက်တဲ့ခေတ်ကိုကုသိုလ်နဲ့ပါရမီကလွဲသာသနာနဲ့ဆက်ပြီးကုသိုလ်ပါရမီကလွဲဘာမှမဲ့စရာမရှိဘူးအဲ့ဒီအမျိုးသမီးလေးကအိမ်အောင်ကြသွားဖြစ်ပုံခင်မွန်းယောက်ျားကလည်းပဲရှိတယ်ကိုမထင်ဘူးမုန်းနေတာလေမိဘချင်းပေးစားလို့ရလို့စားတဲ့မပါတော့လည်းပဲအဲ့လိုပဲလားမသိပါဘူးခင်မွန်းယောက်ျားကအပြင်ထွက်သူ့မခေါ်ဟိုသွန်းလည်းမခေါ်ဒီသွန်းလည်းမခေါ်အိုးဇနီးမယားကိုလက်ကိုမကြည့်ဘူးတဲ့
Now some pure wish and wait to see and dread the wine on Dumacobu, the Chatea Nadwari. Masola Sola. Padu Sola. Young Jasola and Go Sola. Go Soga Buddha, Uncle Gan Jubina, no. The nature of the Uyen Kazan, where the Tingan Dwade, a chain, and then two Matila, who the Chatea Nadwabi. ตูเมจิတော့ဟုတ်တယ်သူ့မခေါ်တာပြန်လဲလာရောပြောတော့တာပေါ့တော့ဥယင်သွားတယ်ဆိုကစားဘွယ်ဟုတ်တယ်သွားတယ်တော့ဘာကျမဘာလို့မခေါ်တာအော်ငါမိတ်သွားလို့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့နိုင်ငံနေနိုင်ငံနေရှင်မင်းနေဘလောက်ပဲများများရှင်မင်းဖြစ်နေတဲ့အကိုတွေရာချီထောင်ချီရှိတဲ့ညီမဖြစ်ပါစေတဲ့ရောက်ကြဖို့ပဲမိနေရတာ စကြဝဠာမင်းအိုးလေးကျောင်းစကြအစိုးရတဲ့စကြဝဠာမင်းရဲ့သမီးဖြစ်ပါစေတဲ့ဘယ်တော့ပဲဘုံတကိုကြီးတဲ့စကြဝဠာမင်းကြီးရဲ့ဘုံတကိုကြီးတဲ့သမီးဖြစ်ပါစေဘသူ့ဘော်ပဲမီးနေရတယ်ကျောင်းကျခင်မောင်ယောက်ကြဖို့ပဲမီးနေရတာတဲ့သူပြောတဲ့စကားအတိုင်းပြန်ပြောရင်တော်တို့ယောက်ျားတွေတော်တို့တော့မပါဘူးပေါ့ကိုယ့်ဟာကိုယ်ဘာသာပြန်တော်တို့ယောက်ျားတွေကဒါတွေနားလည်မှာမဟုတ်ဘူးတဲ့မင်းကလေး
ya mau ye thai ne ya de lo ko yin wan lan su de lo ko kha ya de de to ka ne ya sa bi a chu piao yin piao ma piao yin chin man ka do aim pyan ma de ho a chu piao ne so de pa li do ma shi u le ko a pong paw aung piao ya da iba iba nga di kha doan yin kho ba me ma na phin nga nga u yin ka za pwe tui de kho me အဲ့ဒါနဲ့ကသူကလက်တံပတ်တံပြင်းဆင်းစောင့်နေကိုကတခြားတယောက်နဲ့ထွက်သွားဘသူအပြစ်ဟိုကောင်းနေမိတာသူဘောပေါက်သွားလားအဲ့ဆိုအိမ်ပြန်ရောက်ရင်ပြောလို့ရပြီလေအမလီတော့ဖုန်ကြီးပြောလိုက်ပါတယ်အခုမှကြုတ်သဘောပေါက်သွားတယ်အစတုန်းကတော့ကြုတ်ကတော့ကိုမကောင်းထင်တာအခုကြမှာဘာလို့မကောင်းမှန်းသိ။အော်ဟုတ်လား။အဲ့ဒါဆိုရင်သူ့ကိုပွင့်ပွင့်လင်းလင်းကိုမကောင်းတာထုတ်ပြောမလား။အသာပဲညိမ့်နေမလား။အော်အေးအသာပဲညိမ့်နေ။ဒီဟိုဘက်လက်ခေါ်လေမရ။ဒီဘက်လက်ခေါ်လေမရ ပထမနေ့မေ့ပြီးတော့သွားပြန်သည်ဒုတိယနေ့မေ့ပြီးတော့သွားပြန်သည်သူကံကိုကမေ့အောင်လှုပ်ထားလိုက်တာနောက်နေ့ကျတော့တွန်သွားရင်ကျမလိုက်မယ်တော့ဆိုအကုန်ပြင်ထားတာရင်ရထားတယ်ရောအဲ့နောက်ကိုပဲခင်မွန်းယောက်ျားကမေ့ပြီးထွက်သွားတယ်အခိုင်းအစေတွေကိုမင်းတည်မေ့ခိုင်းတော့ဥယျင်ကိုကြွတွားပြီးတဲ့တထေသားကဟေးအဲ့လိုဆိုရင်ငါလည်းလိုက်မယ်ဆိုပြီးတော့ရင်ရထားနဲ့လိုက်တာကိုယ်နဲ့ပဲကိုယ့်ရင်ရထားနဲ့လိုက်လို့ရတယ်သူဘယ်လမ်းသွားတယ်သူလမ်းလိုက်နေဆိုလိုက်တာအဲ့ဒါလို့လိုက်ပြီးတော့ဥယင်ကိုသွားတဲ့အချိန်တသပံဘုရားရှင်ကိုရောမြတ်ကြီးနဲ့ဂေါရမဘုဒ္ဓံဘုရားရှင်ကိုရောမြတ်ကြီးရဲ့ဂျာကာလပိစိကဘုဒ္ဓံအရှင်မြတ်ကြီးဖွင့်ထုံးပေါ်ပေါက်တဲ့အချိန်နန္ဒမူလိုင်းကူမှာတရင်သုံးနေတဲ့ပိစိကဘုဒ္ဓတွေရှိသလိုထိုးနေရထိုးနေရဂျိုင်ဝမ်းနေမှာမြောင်းနေမှာရှိုးနေမှာမြိုင်နေမှာကနိုင်နေမှာသရင်သုံးနေတဲ့ပိစိကဗုဒ္ဓအရှင်မြတ်ဒီလေရှိသည်ပိစိကဗုဒ္ဓအရှင်မြတ်တပါးကသူ့ဉာဏ်နဲ့ကြည့်လိုက်ဉာဏ်တော်နဲ့ကြည့်လိုက်တော့ဒီအမျိုးသမီးသွားမြင်တာငါကြွန့်သွားရင်အကျိုးရှိမလားဒီကလေးမန္တရဲ့ကံအကုသိုလ်ကံတွေကုန်နိုင်မလားအဲ့ဒီဉာဏ်တော်နဲ့ကြည့်ပြီးတော့မှတပိတ်လွယ်သင်္ကန်းယုံတပိတ်လွယ်ပြီးတော့ကောင်းကင်ခရင်ကဇံရင်စီးပြီးတော့သူဥယျံသွားတဲ့လမ်းမှာကြွလာသည်သူရှိမှပဲအဲ့ဒါမြေပြင်ပေါ်သက်ဆင်းသည်အဲ့ဒီကြတော့မှဒီအမျိုးကောင်းသမီးလေးကဟာပိစကဗုဒ္ဓအရှင်မြတ်ပဲဆိုရင်ယထာဘုကဆင်းပြီးတော့ကြောတာကြောပြီးတော့မှသူ့မှန်ပါတဲ့အစာအတော့တွေဥယျံကစားတဲ့ပွဲမှန်လူချင်းစားခြင်းတောက်ခြင်းစားပွဲတောက်ဖွဲတွေပြင်ဆင်လာတာတွေအကုန်လုံးကိုထည့်ထည့်ပြီးတော့အဲ့ဒါအပေါ်ကဘရုံမာကြာပန်းနဲ့အုပ်အောက်ကဘရုံမာကြာပန်းနဲ့ခံအရှင်မြတ်ကိုလောင်းလူလိုက်ပြီအရှင်ဘုရားအရှင်ဘုရားဟောဒီလိုလူလိုက်ရတဲ့ကုသိုလ်ကံကြောင့်တပည့်တော်ဆူတောင်းခြင်းမှသည်ဘုရား
สู้ว่างาเจ็ดโลบาบีแม่โลลีเจ็ดเบอดีกาทำเปียวบ้างไหมนับแต่อีลูไล่ยาเด็กกุดูกันยองหัวนิโรธธรรมะบังกาทำอะไรเช่นยาดีสิปิสกาบูดาเช่นยาสิงเจนิไรดาเปียวมันนี่เนาะลูกันปุกกันสิงเจนลูเรปุกกันเด็กตู้เบียสิวุฒุดมียันลันดาเบตู้ลูเรขามาลูไล่ปีรามาตู้สุดองโมลีจี อาเชียนพยาอาเชียนพยาดบีดอดีพิลียาบัวได้บัวได้มาฮอดีลู่อะไรกูดูกันเยอะจูบีอันนี้เนี่ยมีเนี่ยดูดีชิดดาขันยาบ้านดูอีมีเนี่ยด้วยเรื่องจูงเนี่ยดูดีชิดดา